နေ့ရှင်ဘုရားတရားတော်ကတော့ဆရာတော်တော်ကြီးများလောက်ချဖို့ပြီးဥတင်ပါလေဗျာတော်တော်ကိုယ်စားလှယ်ကြီးများဝစီတီဒီမှာတာဝန်ရှိသူများကျွန်တော်ထောင်ချခဲ့စဉ်ကျွန်တော်ဟာဆောင်းရှောက်အားပေးတဲ့သူဘဝသူကျင်းလာအောင်များမီဒီယာတီဒီမှာတာဝန်ရှိသူများဌာနဆိုင်ရာများမှာတာဝန်ရှိသူများဘုံဒီများမှာတာဝန်ရှိသူများနဲ့တရားနာကြားသူများအားလုံးကိုမင်္ဂလာပါလို့ဦးစွာနှုတ်ခွန်းဆက်ကာတော်ပြုအပ်ပါလေခင်ဗျာကျွန်တော်ကတော့မောင်ဝိတ်ဖြစ်ပါတယ်ယနေ့ရှင်လင်းပွဲကိုတရားအားပေးကြသူအားလုံးကိုကျေးဇူးတင်ကြောင်းထပ်မံပြောကြားအပ်ပါတယ်ကျွန်တော်ယနေ့ရှင်လင်းပွဲကိုပြုလုပ်ရတဲ့အဓိကရည်ရွယ်ချက်ကတော့အာဏာရှိသူတို့ရဲ့အနိုင်ကျင့်ခြင်းကိုခံခဲ့ရပြီးလူမှုစီးပွားဘဝပြည့်ခဲ့ရတဲ့ကျွန်တော်ကိုမီဒီယာရာကြီးတို့ကအင်အားသုံးပြီး background များရှိ social network နဲ့ media network ရှိတဲ့သူပေါ်မှာရွေးပြီးရောချရေးသားပေါ်ပြခြင်းတွေပါရှိတဲ့2016ခုနှစ်နိုဝင်ဘာလ6ရက်နေ့ Daily 11သတင်းစာမျက်နှာ17ပါရွေးကောက်ပွဲနှစ်ကြာတော့ a year after Nobel Prize တွင်ပေါ်ပြထားသည့်ဝန်ကြီးချုပ်တို့ဒေါ်လာသိန်းခန့်တန်ပါတီဖိလစ်နိုင်ဝစ်စင်ဒီရင်းလက်ဆောင်ကိုပေးသူမှာမကြာသေးမီကမူရစ်စေဝါမှုနဲ့ထောင်ကထွက်လာခဲ့တော့ဒေကြီးတူဖြစ်ပြီးဆိုရအူပြောင်းမှာမြို့သစ်စီမံကိန်းကိုတင်သာအောင်မြင်ခဲ့သူတူဖြစ်ကြောင်းဆိုပြီးပေါ်ပြခဲ့တဲ့အချက်ကိုလက်ခံနိုင်တော့နဲ့အဆိုပါရေးသားချက်သည်ပုဂ္ဂိုလ်ရေးနမိတ်ပြဖို့အားနည်းတဲ့ခြင်းလို့အနိုင်ကျင့်မှုဖြစ်တယ်လို့စိတ်ထဲမှာခံစားပြီးလို့ဒီကုလိုလူကြီးမင်းများဟာအင်ချာရှင်းလင်းတင်ပြရခြင်းပဲဖြစ်ပါလေဒီနေရာမှာကျွန်တော်တို့ကိုတက်ရပေါ်ပြထားခြင်းရှိတော်တဲ့မြို့သစ်စီမံကိန်းတင်နာအောင်မြင်ခဲ့သူတို့လည်းကျွန်တော်တို့ဒီသာမူရစ်စေဝါသုံးစွဲမှုခေါင်းစဉ်တက်ပြီးထောင်ချခံခဲ့ရသူထောင်မှပြန်တဲ့လူမျိုးလာသူဖြစ်တဲ့အတွက်မိသူမဆိုဤစာသားများသည်မိသူကိုညီညွတ်ပြီးဆိုသည်ကိုခံစားကြလို့ရမယ်ထင်ပါလေဒီနေရာမှာကျွန်တော်ညပြတော့ကျွန်တော်အနေနဲ့ဘယ်ဝင်ကြီးချုပ်သူကမှပါတီဖိနစ်နိုင်လက်ဆောင်ပေးခဲ့ဘူးခြင်းမရှိပါဘူးခင်ဗျာအထူးသဖြင့်ရန်ကုန်တိုင်းဝင်ကြီးချုပ်ကိုဘာနိုင်မှလက်ဆောင်ပေးခဲ့ဘူးခြင်းမရှိကြောင်းကြီးကြီးကျယ်ကျယ်ရှင်းရှင်းလင်းလင်းတင်ပြအပ်ပါတယ်ဒီကြောင့်ကိုပြန်လည်လေ့လာကြည့်တဲ့အခါမှာ social media ဖြစ်တဲ့ Facebook ပေါ်အကောင့်ပေါ်မှာအကောင့်ပိုင်ရှင်တို့ကအော်တိုဘာလာထဲမှာရေးသားရမှစတင်ခဲ့ကြောင်းသိရှိရပါတယ်၎င်းရေးသားခြင်းရဲ့နောက်ွယ်မှာဖန်တီးသူနဲ့ရည်ရွယ်ချက်ကိုကျွန်တော်သိပါတို့အကောင့်ပိုင်ရှင်တို့လည်းကျွန်တော်ဒီကြောင်းလုံးဝမရှိပါကျွန်တော်ဒီပြင်ဘောတခြားယနေ့ထိမိသူကမှထိခိုက်နေတာတော့လုပ်ခဲ့ဘူးခြင်းမရှိပါဒီရေးသားချက်ကိုဆက်ပြီးအချို့အကောင့်ပိုင်ရှင်များကသတ်မှန်ရှယ်တာရမှာပုံမူချဲပြတ်လာပြီးအချို့ Facebook အကောင့်များပဲရန်ကုန်တိုင်းဝန်ကြီးချုပ်လက်ပတ်နိုင်ဝေထားသောတပ်ပုံနဲ့ပါတီဖိလစ်လက်ပတ်နိုင်တပ်ပုံများရောနောပေါ်ပြလာတာကိုလည်းတွေ့ရပါတယ်
ဒါပြင်အကျိုးကောင်းများမှာဒါမှထပ်ပြီးရှေ့တိုးခြင်းနဲ့တိုးပါလိမ့်ဆိုတဲ့စာသားကိုလည်း Facebook ကောက်ပြီးမြင်တွေ့ရပါတယ်ဆိုပါစကလုံးများသည်မိသူဟာမိသည့်အတိတ်ပဲဖြစ်ဆိုလိုနေသည်ကိုကျွန်တော်ဉာဏ်မမိနိုင်ပါကျွန်တော်ဒီနေ့ social media ပေါ်တွင်တာမန်သုံးသူများ၏ကိုယ်စိတ်ဓာတ်ရာကိုယ်ထင်မြင်ရာရေးသားပေါ်ပြချက်များကိုမိသူများရှင်းလင်းချေပရန်မလိုအပ်တော့လဲနမကြီးမီဒီယာကမှတရားဝင်ပုံနဲ့ပေါ်ပါမှုမျိုး social media ပေါ်မှာရေးသားချက်မျိုးနိုင်ငံတကာသတင်းမီဒီယာများကြီးပါပေါ်ပြလာခြင်းမျိုးကိုတော့အများပြည်စေရန်မတုံ့ပြန်မဖြေရှင်းမဲ့ဒီပါကစိတ်စိတ်နေဝင်ခံတကယ်တော့ဖြစ်သွားနိုင်ပါသည်။နောက်လည်းလာသူရေးသားချက်တွေကြောင့်အများမြင်မှားလာပြီးဖြစ်ပေါ်လာနိုင်ပါလေ။ဒါပြင်အရှင်းလင်းခဲ့ရင်နိုင်ငံသားတို့၏တာဝန်မကြေမရာရောက်လာနိုင်တဲ့အတွက်ကြောင့်အခုလိုလူကြီးမင်းများလေးစားစွာသိချာရှင်းလင်းတင်ပြကြခြင်းလည်းဖြစ်ပါလေ။တမန်ကြီးဒီနေ့စွာသင်ကြားအပ်ပါသည်ကျွန်တော်ဒေဝင်ကြီးချုပ်ကမှပါတီဖြစ်တဲ့နိုင်လက်ဆောင်ပေးခဲ့ပူခြင်းမရှိပါဘူးခင်ဗျာအဆိုပါကိစ္စအားမိသည့်ကုံလုံးတွင်ဆိုစစ်ဆေးခံရအသင့်ရှိပါလေတမန်ကြီးFacebook အကောင့်လက်ကြောင်းမိမိငါရဲ့နိုမာ36တွင်ရေးသားပေါ်ပြထားသည့်ဒေါ်လာ100ဘီလီယံလောက်ရင်းနှီးရတဲ့ကိစ္စမှာဒီ developer တွေရဲ့ငွေမဲကိစ္စတွေအထူးသဖြင့်မူရေးကိစ္စနဲ့ထောင်ချဦးတဲ့သူရဲ့ငွေပြူတွေအကုန်ဆောင်မှုတွေရှင်းလင်းပြီလားဆိုပြီးရေးသားမှုဒီတဲ့မိသူကိုအဓိကပြတ်မှတ်ထားနာမည်ပြောဖို့လုပ်နေတယ်ဆိုတာတိတာနေပါလေအဆိုပါဆောင်းပါးရေးသားသူနဲ့ကျွန်တော်ဒီကျွမ်းခင်မင်မှုမရှိသလိုဒီချိန်တစ်ခါမှလည်းမတွေ့ဆုံခဲ့ဘူးပါကျွန်တော်ဘဝတွင်တင်ပြခဲ့တဲ့လို့မိသူကမှရည်ရွယ်ချက်ဖြင့်ခြေထိုးခဲ့ဘူးခြင်းမရှိပါတို့ပြပါပြီနန်စားသနာတဲ့မူရေးကိစ္စနဲ့ထောင်ချဦးတဲ့သူဆိုတဲ့စာသားကိုဆက်လက်ရှင်းလင်းတင်ပြပါရစေခင်ဗျာကျွန်တော်မော်ဝိတ်ဒီ17ရက်လ1993ခုနှစ်တွင်မသိမျိုးနဲ့ဘာအုံမော်ဝင်နဲ့အမိတော်ပြင်မျိုးတို့ကငွေပွားခဲ့သည့်ငွေချင်းသုံးနဲ့အငယ်ဆုံးသားဖြစ်ပါလေမြန်မာလူမျိုးဗုဒ္ဓဘာသာကိုလေးလက်စွာတဝင်ယုံကြည်ဖြစ်ပါလေ။1997 92 93တွင်မြန်မာလူမျိုးစဉ်ကော်ဒီမာဖြင့်နိုင်ငံကုစားပြုဘောဓိတိုင်ပွဲများဝင်ရောက်ရှင်ပြိုင်ခဲ့ပါလေ။1995ခုနှစ်မှာရန်ကုန်တက္ကသိုလ်မှဘူမိဗေဒဘွဲ့ရရှိခဲ့ပါလေ။ကျွန်တော်ဤဘာကပေါင်းမှုဖြင့်1994ခုနှစ်မှာစပြီးမောင်ဝင်းနဲ့မိသားစုတို့ဒီကိုတည်ထောင်ခဲ့ပြီးတန်တဲ့ပစ္စည်းများတင်သွင်းခြင်းပဲပြောင်းများနိုင်ငံသားတို့တင်ပို့ခြင်းလုပ်ငန်းများကိုစတင်ဆောင်ရွက်ခဲ့ပါတယ်။ထို့နောက်ဆောက်လုပ်ရေးလုပ်ငန်းများကိုပါတိုးချဲ့ဆောင်ရွက်ခဲ့ပါတယ်။2000ခုနှစ်နဲ့2003 2004ခုနှစ်တို့တွင်ပို့ကုန်အများဆုံးတင်ပို့နိုင်ပြီးတတိယဆုနဲ့ပထမဆုတို့ကိုလည်းရရှိခဲ့ပူပါတယ်။ကျွန်တော်လုပ်ငန်းဆောင်ရွက်ခဲ့စဉ်ကာလတစ်လျှောက်နိုင်ငံတော်တို့အကုန်ဝင်များမပြတ်မကွက်ပေးသွင်းခဲ့ပါလေ။ယနေ့ရန်ကုန်မြို့မှာကျွန်တော်တို့ပြည်သိမ်းခဲ့ရတဲ့မောင်ဝင်းနဲ့မိသားစုကိုမှဤဆောက်ပြီးစီးခဲ့တော့အစင်တန်းမြန်မာနဲ့အင်ယာစီမံကိန်းများ
မြင်တွေ့နိုင်ပါလေခင်ဗျာ2008ခုနှစ်မေလမှာနာဂိတ်မုန်တိုင်းကြောင့်ပျက်စီးသွားသောကျိုင်းလမ်းမြို့ရန်လည်ကျွန်တော်ရေးလုပ်ငန်းများဆောင်ရွက်နေစဉ်အစည်းအဝေးခန်းမအတွင်းမှာကျွန်တော်အားဖမ်းဆီးခဲ့ပါတယ်ကျွန်တော်ထောင်ချခံခဲ့ရမှုမှာမူရေးစေဝါသုံးစွဲမှုနဲ့ညာနဲ့မူရေးစေဝါသုံးစွဲရန်အားပေးအားမြောက်မှုနဲ့10နှစ်အဲစရင်မလိုက်မှုနဲ့3နှစ်စုစုပေါင်း16နှစ်ကိုအထူးဘုံရုံးမှစာအိတ်ပုံမှန်၍အမိန့်ချမှတ်ခံခဲ့ရခြင်းဖြစ်ပါတယ်။